အပြစ်တင်မနေပါနဲ့ကိုကိုကိုသာပြန်လေတိဆောက်ပါမဟာပြူဟာကြကြရွေရှားပါစိတ်ခံစားချက်တွေနဲ့မရွေရှားပါနဲ့ကိုယ့်ရဲ့စိတ်ခံစားမှုတွေကကိုယ့်ရဲ့ဉာဏ်ရည်ကိုလွှမ်းမိုးတာကိုတော့မခံပါနဲ့အကြောက်တရားတွေကိုခဏခဏရင်ဆိုင်ခြင်းကကိုယ့်ကိုယုံကြည်မှုတွေပူတိုးစေတယ်ဖြစ်နေတာတွေကိုလက်ခံပါဖြစ်ခဲ့တာတွေကိုထားလိုက်ပါဖြစ်လာမယ့်အရာတွေအတွက်ကိုယုံကြည်ပါကိုယ့်ရဲ့အတွေးတွေကိုထိန်းချုပ်နိုင်ရင်ကိုယ့်ရဲ့ဘဝကိုလည်းထိန်းချုပ်နိုင်ပြီကိုဟာငြိမ်သက်လေလေကိုထင်ထားတာထက်ပိုပြီးတော့မှရှင်းလင်းလေလေပဲစိတ်ကြတဲ့နေရာမှာဘာတိုးတက်မှုဆိုတာမှမရှိဘူး။နာကျင်မှုမရှိရင်တိုးတက်မှုဆိုတာလည်းရှိမှာမဟုတ်ပါဘူး။တယောက်တည်းနေထိုင်နိုင်ခြင်းတယောက်တည်းလုပ်ကိုင်နိုင်ခြင်းကစွမ်းအားပဲ။တချို့လူတွေပဲအဲ့ဒီအရာကိုကင်တွယ်နိုင်ကြတယ်။အမားလုပ်ခြင်းဆိုတာကအလုံးအဆင်ပြေပါတယ်ဆိုပြီးအတုလှုပ်ထားတာထက်ပိုကောင်းပါတယ်မကောင်းတဲ့အနေအထားမှာအကောင်းမြင်နိုင်ရင်မင်နိုင်ပြီမင်းဟာမင်းတည်ငြိမ်နေတဲ့အချိန်မှာအတန်မာဆုံးပဲဒီတော့တည်ငြိမ်နိုင်အောင်ကြိုးစားပါကိုယူနိုင်စမ်းမှာမင်းမဖြတ်ကျော်နိုင်ဘူးလို့ထင်ခဲ့တဲ့ကြမ်းတမ်းတဲ့နေ့ရက်တွေကြမ်းတမ်းတဲ့အချိန်တွေကိုတောင်မှမင်းဖြတ်ကျော်နိုင်ခဲ့သေးတာပဲမင်းရဲ့ကြီးမားတဲ့အိမ်မက်တွေအတွက်မင်းရဲ့သိတ်ကောင်းတဲ့အလေးအထအလေးအကျင့်တွေလိုအပ်တယ်သိတ်ကောင်းတဲ့အလေးအကျင့်အလေးအထတွေအတွက်စည်းကမ်းတွေဆိုတာလိုအပ်တယ်အသက်ပြင်းပြင်းရှူပါမကောင်းတဲ့နေ့တစ်နေ့တစ်ခုပဲရှိလိမ့်မယ်မကောင်းတဲ့ဘဝတစ်ခုဆိုတာမရှိဘူးဒါဟာငါရဲ့စိတ်ကူးအိမ်မက်လို့ခေါ်နေတာတွေကိုရက်တန့်ပြီးတော့ဒါဟာငါရဲ့အစီအစဉ်ပဲလို့စခေါ်ကြည့်လိုက်စမ်းပါငြိမ်ငြိမ်လေးနဲ့ပဲလှုပ်ရှားပါနိုင်မီကွအောင်မီကွလို့အော်နိုင်တဲ့အချိန်မှစကားစပြောပါအာယုန်သာစိုက်စမ်းမှာကိုယ့်ရဲ့အချိန်တွေရောက်လာနေပြီဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလင်းအောင်ပါခင်ဗျာ